အားလုံးမင်္ဂလာပါဒီဗီဒီယိုမှာတော့ကက်ကက်ဆော်ဝဲနဲ့ကာရာအိုကေစာတန်းထိုးတဲ့နည်းလမ်းလေးကိုညွှန်ပြချင်ပါတယ်ဒါလည်းကက်ကက်ဆော်ဝဲကိုအခုမှစတင်အသုံးပြုမဲ့ကျွန်တော်ရဲ့မိတ်ဆွေတွေအတွက်ကိုဒီဗီဒီယိုလေးအကြောင်းညွှန်ပြချင်ဖြစ်ပါတယ်ဝေးအဲ့တော့ဒီကက်ကပ်ဆော်ဝဲနဲ့ကာရာအိုကေစာတန်းထိုးတဲ့နည်းလမ်းလေးကိုကျွန်တော်တို့လိုက်ပြီးလေ့လာကြည့်လို့ရပါတယ် Okay ဒီထက်ရောက်ပြီဆိုရင်ကျွန်တော်ကထုံးစံတိုင်းမယ် new project ကိုယူမယ်ပြီးသွားရင်တော့ကျွန်တော် import သွားမယ်ပြီးရင်တော့ကျွန်တော်ကဒီထဲမှာတခြင်းယူမယ်ပြီးရင်နောက်ထပ်ကျွန်တော်ကဒါ video file ပဲဖြစ်ဖြစ်ကျွန်တော်ဓာတ်ပုံတွေပဲဖြစ်ဖြစ်ပေါ့နော်ဒါမိတ်ဆွေတို့ကတော့ကိုကြိုက်နှစ်သက်တဲ့အားနဲ့လောက်ပါโอเคဒီမှာရပြီဆိုတော့ကျွန်တော်သူ့ကိုဆွဲထည့်လိုက်မယ်โอเคဆွဲထည့်ပြီးရင်ကျွန်တော်ဒီမှာတခြင်းရောဆွဲထည့်လိုက်မယ်နော်တခြင်းကတော့ကျွန်တော်ထဲမှာရှိနေတဲ့ဒီအတန်ဖိုင်လေးနဲ့ပဲကျွန်တော်ကာရာဂွေစာတန်းထုတ်ပြန်มาဖြစ်ပါတယ်ဟောဒီကက်ကက်ဆော်ဝဲကကြတော့ဟောဒီကာရာဂွေစာတန်းထုတ်မယ်ဆိုရင်သူ့ထဲမှာ ready ကာရာဂွေတက်ဆိုပြီးတော့ပါတယ်ဒါအဲ့ဒီဟာကိုတော့မိတ်ဆွေတို့ကတော့ကိုကြိုက်တော့သုံးပေါ့เนาะကျွန်တော်ကတော့အဲ့ဒါကိုမသုံးပါဘူးကိုတိုင်းပဲကိုကြိုက်နှစ်သက်တဲ့ကာလာတွေသုံးပြီးတော့ပြုတ်လောက်มาဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာစာရိုက်ဖို့အတွက်တက်ကိုသွားမယ်ဒီမှာ default တက်ကိုကျွန်တော်ယူမယ်သူပြင်းတော့ကျွန်တော်ဒီမှာဆွဲထည့်လိုက်မယ်။โอเคဆွဲထည့်လိုက်ပြီဆိုရင်တော့ကျွန်တော်ထုံးစံတိုင်းမယ်။ထုံးစံတိုင်းမယ်ကျွန်တော်တို့က fog ချိန်ရမှာဖြစ်ပါတယ်။ fog ကိုအရင်ချိန်ပြီးတော့မှစာရရမှာဖြစ်ပါတယ်။ system mode သွားမယ်ကျွန်တော်တော့ဒီ current ကျွန်တော်ရိုက်နေကြဒီကောင်လေးနဲ့ပဲကျွန်တော်ရိုက်လိုက်တော့မယ်။ဒါမိတ်ဆွေတို့တော့ကိုရိုက်ချင်တဲ့ fog ကိုလိုက်ရှာပါတော့။အဒီထက်မှာဟိုအဆင်ပြေမဲ့ fog ကိုအသုံးပြုပါ။ဒီကောင်ယူလိုက်မယ်။သူ့ကိုကျွန်တော်တော်တော်လေးရှော့လိုက်မယ်။ Okay ။ရပြီဆိုရင်ကျွန်တော်က Okay တချင်းကိုကျွန်တော်ခဏချက်ကြည့်ကြည့်မယ်။ဒါကျွန်တော်မချတော့ဘူးဒါမိတ်ဆွေတို့ကတော့ကိုယ့်ရဲ့ဒီ software ထဲမှာအသုံးပြုနေတဲ့ fog ကိုရွေးထားပြီးတော့ကျွန်တော်ဒီ document အနေမှာကိုဒီ karaoke စာတန်းထိုးခြင်းတဲ့တခြင်းကိုရေးထားပါတော့ရေးထားပြီးတော့ ready လုပ်လို့ရပါတယ်ဒါကျွန်တော်ကကျတော့ဒီအသုံးပြုတဲ့ပုံစံဒီလောက်တဲ့နည်းလမ်းလေးကိုပဲကျွန်တော်ကအ ਨੇ လေးကိုကျွန်တော်မျှဝေမှာဖြစ်တဲ့အတွက်ကြောင့်လို့ဒီထဲမှာပဲကျွန်တော်ရိုက်လိုက်မယ်ဒါအခုကျွန်တော်ကတချင်းကိုအရင်ဖွင့်ကြည့်မယ်တချင်းကိုရင်ကြည့်ကြည့်မယ်โอเคဒီနေရာမှာစတယ်နော်ဒီနေရာမှာစတာဆိုတော့ကျွန်တော်တချင်းကိုကျွန်တော်ဖြတ်လိုက်မယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ဒီထည့်ထားတဲ့ဗီဒီယိုဖိုင်ကကြတော့ဟိုစက္ကန့်နည်းတယ်ပေါ့နော်။တချင်းစီနေဒါကြောင့်မလို့တချင်းကိုကျွန်တော်ဖြတ်လိုက်မယ်။မိတ်ဆွေတို့ကတော့ဒါလောက်ပြီဆိုတော့အပြည့်လောက်ပေါ့နော်။မိတ်ဆွေတွေကတော့ကျွန်တော်တော့ဒီကောင်ဖြတ်လိုက်မယ်။ဒ
ဖြတ်မယ်ဆိုတော့ထုံးစံတိုင်မယ်သူ့ကိုကျွန်တော်က sublet oh sorry လက်ကိုကျွန်တော်ဖြတ်မယ်ဒီစတဲ့နေရာနေပြီးတော့ကျွန်တော်တို့က line ချมาဖြစ်ပါတယ်เนาะโอเคစအောင်ကျွန်တော်တို့ကအဲ့ဒီ chain နေစမယ်ဟုတ်ပြီဒီတိုင်းချမယ်ဒါဆိုရင်ကျွန်တော်တို့ကဒီ color ကို color ကကြတော့ကျွန်တော်တို့ကိုကြိုက်တဲ့ color ကိုအသုံးပြုလို့ရတယ်ကျွန်တော်ကဒီနေရာမှာနောက်ခံဒီစာရဲ့နောက်ခံကျွန်တော် background ထည့်လိုက်မယ် background အကြောင်းလေးကျွန်တော်ထည့်ပေးလိုက်မယ ໂຕຈະເນາະ OAC ນັ້ນແນ່ນໆຊິຂໍດີກ້ອງຈະເນາະໄຮກໍຈະເນາະວ່າດີອ່ຈົ່ງເຈລົ້າບໍ່ເນາະໄຮກດີກ້ອງ width ຜິດໄປແດ່ກ້ອງເນາະຈົນດີລောက်ຂຶ້ນຖ້າໄດ້ແມ່ໂອເຄကြောက်ပဲထားလိုက်တော့မယ်โอเคဒီကရပြီဆိုရင်ကျွန်တော်တို့ကသူ့အပေါ်မှာကျွန်တော်တို့က color ပြီးမှဖြစ်တဲ့အတွက်ကြောင့်မလို့ဒါကိုကျွန်တော်တို့က copy တစ်ခုယူရမှာဖြစ်ပါတယ် copy ယူဖို့အတွက်ကကျွန်တော်တို့က right click နှိပ်မယ် copy ဆိုတာယူမယ်ပြီးရင်ကျွန်တော်တို့က control v နဲ့ပြန်ချလိုက်မယ်ဒီကောင်ကြတော့ကျွန်တော်တို့ကဒီသူ့အပေါ်ကနေပြန်ထပ်မှာပေါ့နော်သူ့အပေါ်နေကျွန်တော်ထပ်ပြလိုက်မယ်โอเคဒီကောင်ကြမှာကျွန်တော်တို့က color တွင်းမှာပေါ့နော်ဒီအောက်က color ကကြတော့ဒီဟိုကိုကြိုက်နေတဲ့ပုံအဲကာလာအသေးထားမှာပေါ့နော်သူ့ကိုကျွန်တော်တို့ကနောက်ကြံနေခဲ့တဲ့ကာလာဖြစ်အောင်လို့ကျွန်တော်တို့အဖြူရောင်မဲထားမယ်အပေါ်ကပြေးမဲ့ကာလာကိုတော့တရောင်ထပ်ယူရမှာပေါ့နော်အဲ့တော့ဒီကောင်ပေါ်မှာကလစ်ထားပြီးတော့ကျွန်တော်ကသူ့ကိုအရောင်တရောင်ယူမယ်သူ့ကိုကြတော့ကျွန်တော်ကအနီရောင်ဖြစ်ဖြစ်ယူလိုက်တယ်ပေါ့နော်အဆင်ပြေတော့โอเคအနီရောင်မဲကျွန်တော်ထားကြည့်လိုက်မယ်အဝါရောင်โอเคဒါအဝါရောင်တစ်ချက်ထားကြည့်လိုက်ပြီနော်အဝါရောင်မဲ့ဖြစ်ဖြစ်အနီရောင်မဲ့ဖြစ်ဖြစ်ပေါ့နော်ဒါအဆင်ပြေတဲ့အရာအောင်တစ်ချက်ရေးပြီးထားလို့ရပါတယ်ကျွန်တော်အဝါရောင်တစ်ချက်အဝါရောင်ဆိုတော့โอเคဒီလိုပဲထားကြည့်လိုက်မယ်အစားပိုင်းအဲသူ့ဒီအပေါ်ပိုင်းဒီအပေါ်အကောင်ကိုကြာတော့ကျွန်တော်တို့ကဒါ animation တွင်းပြီးမယ်နော် animation နဲ့ကိုသွားမယ်ကျွန်တော်တို့ဒီမှာ animation နဲ့မှာအများကြီးရှိတယ်နော်ကျွန်တော်အရင်ဗီဒီယိုမှာပြထားတဲ့အတိုင်းပဲဒီအောက်ကိုဆွဲကြည့်လိုက်မယ်ဆွဲလိုက်ပြီဆိုရင်ကျွန်တော်တို့ကဆွဲချဆွဲချပါတော့ဘောဆွဲတင်တာပါတော့ဆွဲတင်ဆွဲတင်ဆွဲတင်โอเคဒီမှာသူ့ထဲမှာမူရင်းပါလာတာကြာဒီမှာကာရာโอเคဆိုပြီးတော့သူကဒီ animation style ပါတော့ဒီထဲမှာပါလာတာကာရာโอเคဒီတိုင်းသူ့ရဲ့ကာလာတော့အပြာရောင်ကာလာပါတယ်ဒါတော့ဟိုမိတ်ဆွေတို့ကတော့ကိုအသုံးပြုခြင်းနဲ့ဆိုတော့ဒီဟာသုံးလို့ရတယ်ကျွန်တော်ကကြာတော့ကိုကြိုက်နှစ်သက်တဲ့ကာလာကိုနှစ်ခုတွဲပြီးသုံးမှဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ကဒီဟာမသုံးပါဘူးเดี๋ยวมาต้มแม้เนี่ยจนก็พอเนเน่ซั่วตินไล่มั้ยซั่วตินไล่ไปแล้วดีมาส่วนไวท์แลปရှိมั้ยจนว่าดีมาไวท์ไรท์ဆိုပြီးတော့ကျွန်တော်ဟိုအသုံးပြုလိုက်မယ်ဒီကောင်ကျွန်တော်အသုံးလိုက်ဒါဆိုရင်သူကဒီတိုင်းသွားမယ်သွားမှာဆိုရင်ကျွန်တော်ဒီအောက်မှာရှိနေတဲ့ creation ကိုကျွန်တော်တို့ကซั่วပြီးโอเคဒါဆိုရင်သူကเนเน่လေးလူကြီးရေနော်လူကြီးရေဆိုတော့သူ့ကို select နှစ်ခုပေးလိုက်မယ်ပေးပြီးတော့မှကျွန်တော်တို့ကဆွဲပြီးဆက်မယ် animation နဲ့သွားမယ်သူ့အနေချင်းပြန်ဆက်โอเคဒါဆိုရင်တော့ကွက်တီးပဲနော်ဒါဆိုကွက်တီးပဲဆိုတော့ကျွန်တော်တို့ကနောက်ထပ်စ
စာသားတစ်ခုကိုထပ်ပြီးရိုက်ဖို့ရအတွက်ကကျွန်တော်တို့ကဒီအောက်ကကောင်ကို copy တစ်ခုယူလိုက်မယ်သူ့ right click နှိပ်မယ် copy ယူမယ် control v နဲ့ပြန်ချမယ်ဒီနေရာပြန်ဆက်မယ် okay เนาะဒီနေရာပြန်ဆက်ပြီးတော့ကျွန်တော်တို့ကတချင်းကိုပြန်နားထောင်ပြီးတော့နောက်ထပ်စာသားတစ်ခုကိုကျွန်တော်ပြန်ရိုက်မယ်ပေါ့เนาะ okay ဒီမှာကျွန်တော်တို့ကထပ်ပြီးစာရိုက်မယ်ဟုတ်ကဲ့ဒါစာရိုက်တာကျွန်တော်ကကြတော့ဒီမိနစ်တွေရမ်းကြာနေမှာဆိုလို့ပေါ့နော်ဒါကြောင့်မို့ပါဆိုကျွန်တော်စကေးလေးနည်းနည်းလေးပြန်လျှော့လိုက်မယ်ဒါကိုအဆင်ပြေတဲ့နေရာထားလို့ရတယ်နော် okay အဲဒါဆိုရင်ကျွန်တော်တို့ကဒီကောင်ထပ်ပြီးတော့ copy ကူးมาဖြစ်ပါတယ်သူ့ဘောမှာ right click နှိပ်မယ် copy ဆိုတာယူမယ်ပြီးရင် control v နဲ့ပြန်ချမယ်ပြီးရင်ကျွန်တော်တို့ကဒီအဆက်ကိုပြန်ချမယ်ပြီးသွားပြီဆိုရင်တော့ဒီဘောကောင်ကိုပဲခုနကတော့ကာလာကိုကျွန်တော်တို့ကပြန်ပြီးချိန်มาဖြစ်ပါတယ်ကာလာခုနကတော့ကျွန်တော်တုံးထားတာ sorry အပေါ်မှာနော်ခုနကကျွန်တော်တို့တုံးထားတာအနီရောင်ပေါ့နော် sorry ကျွန်တော်အဝါရောင်နော်ခုနကအနီရောင်ပေါ့နော်ကျွန်တော်ခုနကတော့တုံးထားတဲ့အနီရောင်ပဲထပ်ပြီးတော့ကျွန်တော်တုံးมาဖြစ်ပါတယ်ဘောအနီပေါ့နော် okay ဒီကောင်ကိုကြမှာကျွန်တော်ခုနကတော့ white right ဆိုတဲ့ဒီ animation ကျွန်တော်ကပြန်သွင်းมาဖြစ်ပါတယ် okay ဒီမှာ white right တို့ကျွန်တော်ตัวจรเราสวดชมโอเคดีอ่ะตัวไม่ไกลได้อยู่เนาะดีไทม์ไลน์ของดิฉันเปลี่ยนจริงมั้ยโอเคดีเนี่ยสาระป่ะเนาะดีเนี่ยเราจรเราสวดพี่ฉะมั้ยตัวโอเคดีกองแล้วอะโลเว้ยสวดพี่ฉะมั้ยยังพ่นจริงมั้ยကျွန်တော်တို့ခုနလိုပဲဆွဲချလိုက်မယ်โอเคဆွဲချပြီးတော့ဒီဘောကကောင်ကိုပဲကျွန်တော်တို့က creation ကိုပြန်ဆွဲလိုက်မယ်โอเคဒီတိုင်းပါပဲတတိယမစတန်တလူလွန်ရောက်ပြီခွေဒါကြနည်းနည်းလေးများတော့ရေနော်များတော့တဲ့အတွက်ကြောင့်နည်းနည်းလေးပြန်လျှော့လိုက်မယ်သူ့ကိုโอเคဆိုရင်တော့ကျွန်တော်တို့ဒီတချင်းကိုအသွားလာကိုကျွန်တော်တို့ကကြည့်ပြီးတော့အဲ့ဒီဟာကိုကျွန်တော်တို့ပြန်ပြီးချိန်ပေးရမှာဖြစ်ပါတယ် creation
တူနည်းနည်းလေးကျွန်တော်ပြန်ပြီးလုပ်ပေးမယ်โอเคဒီလောက်ဆိုရင်အဆင်ပြေရေပေါ့เนาะမိတ်ဆွေတို့တော့ဒါကိုဒီစာတန်းထိုးခြင်းတဲ့ပချင်းကိုတစ်ပုံလုံးကိုကျွန်တော်တို့ဒီထဲမှာဟိုအသုံးပြုမဲ့ဖောက်ပေါ့เนาะကျွန်တော်ဒီထဲမှာအခုလိုမျိုးဒီစလုံးမှန်တဲ့ဖောက်ကိုရွေးထားပြီးတော့စကရင်ပေါ်မှာကျွန်တော်တို့ဒီတောင်ကူးမှန်ထဲမှာကျွန်တော်တစ်ပုံလုံးရေးထားပြီးတော့မှာဒီထက်မှာ copy ယူပြီးတော့လိုမျိုးလုပ်လို့ရပါတယ်။ဝေးဒါတော့ဒီ Capcut software ကိုအခုမှစတင်အသုံးပြုမဲ့ကျွန်တော်ရဲ့မိတ်ဆွေတွေအတွက်ကို Karaoke စာတန်းထိုးတဲ့နည်းလမ်းလေးကိုကျွန်တော်โอเคဒါဆိုရင်တော့အားလုံးအဆင်ပြေလိမ့်မယ်လို့လည်းကျွန်တော်ပြောလင်းပါတယ်။အားလုံးကိုကျေးဇူးအများကြီးတင်ပါတယ်။